အားလုံးပဲမင်္ဂလာပါတစ္ဆာ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မှာမျှဝေပေးမှာကတော့ကျွန်တော်တို့ရဲ့ messenger မှာကိုချစ်သူရဲ့ account နံပါတ်လေးကိုကိုကြက်တဲ့နံပါတ်လေးပြောင်းတဲ့နေပါเนาะနဲ့ချိန်တဲ့နေကိုကျွန်တော်ဒီနေ့မှာမျှဝေပေးမှာဖြစ်ပါတယ်ကျွန်တော်ဒီနည်းလေးကိုကျွန်တော်ပြုလုပ်ဖို့အတွက်ကျွန်တော်တို့ follow ရမယ်ဆိုတော့ကျွန်တော်ရဲ့မဆန်ကြတဲ့ကိုကျွန်တော်တို့တစ်ချက်ဝင်ရမှာဖြစ်ပါတယ်။ဒါကြောင့်မို့မိတ်ဆွေတို့ရဲ့ဖုန်းနံပါတ်ရှိတယ်။မိတ်ဆွေတို့ရဲ့မဆန်ကြလေးကိုတစ်ချက်ဖုန်းလိုက်မယ်။မဆန်ကြကိုဖွင့်ပြီးွားပြီဆိုလို့ရှိရင်ကိုချစ်သူရဲ့အကောက်ပေါ့နော်။ကိုချစ်သူရဲ့အကောက်ကိုတစ်ချက်နှိပ်ပြီးတော့ဖွင့်လိုက်ပါ။ကျွန်တော်ကဒီအကောက်နဲ့ကျွန်တော်ပြုလုပ်ပြမှာဖြစ်ပါတယ်။အဲ့ဒီကိုပြုလုပ်ခြင်းနဲ့အကောက်ကိုတစ်ချက်နှိပ်ပြီးတော့ဖွင့်လိုက်ပါ။ကိုချစ်သူရဲ့အကောက်ကိုကိုကဖွင့်ပြီးွားပြီဆိုလို့ရှိရင်ကျွန်တော်ဒီအပေါ်နာကကျွန်တော်မျှပြတာလည်းပေါ့နော်အဲ့ဒီနေရာလေးကိုတစ်ချက်နှိပ်လိုက်ပါကျွန်တော်ပြီးလို့ရှိရင်ကျွန်တော်ဒီနေရာရောက်လာပြီဆိုလို့ရှိရင်ကျွန်တော်ဒီမှာဒီအောင်နာမှာ nickname ဆိုတာရှိပါတယ်အဲ့ဒီနေရာလေးကိုတစ်ချက်နှိပ်လိုက်ပါကျွန်တော်တို့ဒီနေရာကိုရောက်လာပြီဆိုရင်ဒီမှာအကောက်နှစ်ခုကိုတွေ့ရမှာဖြစ်ပါတယ်ဒီအပေါ်ဆုံးကတော့ဒါကျွန်တော်တို့ရဲ့အကောက်ပဲဖြစ်ပါတယ်ကျွန်တော်ဒီအော်နာကတော့ကိုချစ်သူရဲ့အကောက်ဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ပေးခြင်းတဲ့နံပါတ်ကိုကျွန်တော်တို့အကောက်မှာအရင်သွားပြီးတော့ကျွန်တော်နှိမ့်နေထဲမယ်ဒါကြောင့်မို့ကိုရဲ့အကောက်ကိုတစ်ချက်နှိပ်လိုက်မယ်တစ်ချက်နှိပ်ပြီးဖွင့်ပြီးပြီဆိုလို့ရှိရင်ဒီမှာကျွန်တော်တို့အကောက်ရဲ့နံပါတ်အကောက်နံပါတ်ဒီညမှာပေါ်နေမှာဖြစ်ပါတယ်အဲ့ဒီညမှာကျွန်တော်တို့ပေးခြင်းတဲ့နံပါတ်လေးတစ်ခုကိုကျွန်တော်ပေးပါတော့ကျွန်တော်ကဒီညမှာချစ်သူဆိုတဲ့ဒီစာသားလေးပေါ့နော်ဒီစာလေးကိုကျွန်တော်ရေးထည့်လိုက်မယ်ပြီးလို့ရှင်ကျွန်တော်ဒီအောင်နာကဆက်ဆိုတဲ့နေရာလေးပေါ့နော်အဲ့နေရာလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ဒါဆိုလို့ရှင်ကျွန်တော်တို့ဒီမှာကျွန်တော်တို့အကောက်ရဲ့ကျွန်တော်တို့အကောက်ရဲ့ဒီဘက်ဘေးနားမှာဒီချစ်သူဆိုတဲ့စာတန်းလေးကအခုလိုမျိုးပေါ်နေတာကိုတွေ့ရမှာဖြစ်ပါတယ်ပြီးလို့ရှင်တော့ကျွန်တော်ဒီအောင်နာကကျွန်တော်တို့ချစ်သူရဲ့အကောက်ကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ပြီးလို့ရှင်ဒီမှာကျွန်တော်ချစ်သူရဲ့အကောက်နာမည်နေရာမှာကျွန်တော်တို့ချစ်သူဆိုတဲ့နာမည်လေးပေါ့နော်ချစ်သူဆိုတဲ့နာမည်ကိုပဲကျွန်တော်စင်တူလေးဖြစ်အောင်ကျွန်တော်ရိုက်ထည့်လိုက်မယ်ပြီးလို့ရှိရင်တော့ကျွန်တော်ဒီမှာရိုက်ထည့်ပြီးသွားပြီဆိုရင်ဒီအော်နာကဆက်ဆိုတဲ့နေရာလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ဒါဆိုလို့ရှိရင်တော့ဒီမှာကိုယ့်အကောင့်နာမည်ကလည်းချစ်သူပဲကျွန်တော်ချစ်သူရဲ့အကောင့်နာမည်ကလည်းချစ်သူပဲပေါ့နော်ခုလိုမျိုးကျွန်တော်ဒီနာမည်နေလေးချိန်ပြီးွားပြီပေါ့နော်နာမည်လေးကိုကိုပေးခြင်းတဲ့နာမည်လေးကိုချိန်ပြီးွားပြီဆိုလို့ရှိရင်ကျွန်တော်ဒီအပေါ်နာကမြားလေးကိုနှိပ်ပြီးတော့ကျွန်တော်အပြင်ပြန်ထွက်မယ်ပြန်ပြန်ထွက်လိုက်မယ်မြားလေးကိုနှိပ်ပြီးပြန်ထွက်မယ်ပြန်ထွက်လိုက်မယ်ဒါဆိုလို့ရှိရင်ဒီမှာစစောကကျွန်တော်ချစ်သူရဲ့အကောင့်နာမည်ကဒီနေရာမှာကျွန်တော်တို့နစ်နိမ်ထည့်လိုက်တဲ့ချစ်သူဆိုတဲ့နာမည်လေးအခုလိုပေါ်နေတာကိုတွေ့ရမှာဖြစ်ပါတယ်ကျတော့ဒါဆိုလို့ရှိရင်တော့ကိုချစ်သူကကိုစီကိုစာရေးလိုက်တာ ਨੇ ဒီချစ်သူဆိုတဲ့ဒီစာသားလေး ਨੇ ပေါ့နော်ဒီချစ်သူဆိုတဲ့အကောက်ဟာကျော်ပြောင်းလာတဲ့နာမည်လေး ਨੇ အခုလိုမျိုးတွေ့ရမှာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ရဲ့အကောက်ကလည်းကျွန်တော်တို့ချစ်သူရဲ့မဆန်ကြမှာချစ်သူဆိုတဲ့နာမည်လေး ਨੇ ကျွန်တော်ပြီးတော့ပေါ်နေမှာဖြစ်ပါတယ်တကယ်လို့ကျွန်တော်တို့ကပေါ့နော်ကိုချစ်သူရဲ့အကောင့်နေရာမှာနစ်နိမ်ထည့်ထားတာကိုကျွန်တော်တို့ကပြန်ပြီးတော့ဖြတ်ချင်တယ်ဆိုလို့ရှိရင်ကျော်ပါလို့ရမယ်ဆိုတော့ဒီကိုချစ်သူရဲ့အကောင့်ကိုတစ်ချက်နှိပ်ပြီးတော့ဖွင့်လိုက်ပါအကောင့်ကိုနှိပ်ပြီးဖွင့်ပြီးွားပြီဆိုလို့ရှိရင်ကျော်ပါလို့ရမယ်ဆိုတော့ကျော်ဒီအပေါ်နာကဒီအိုင်ပုံလေးပေါ့နော်ကျွန်တော်မျှပြထားတဲ့နေရာလေးကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးွားပြီဆိုလို့ရှိရင်ဒီမှာနစ်နိမ်ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်ပြီးတော့ဖွင့်လိုက်ပါပြီးရင်တော့ဒီမှာဒီကျွန်တော်တို့ရဲ့အကောက်ပေါ့နော်ကျွန်တော်တို့ရဲ့အကောက်ကိုတစ်ချက်နှိပ်ပြီးတော့ဖွင့်မယ်ဖွင့်ပြီးွားပြီဆိုရင်တော့ကျွန်တော်ဒီမှာနစ်နိမ်ကိုကျွန်တော်ပြန်ဖြတ်မှဖြစ်တဲ့အတွက်ဒီအောင်နာကဝမှုဆိုတဲ့နေရာလေးကိုနှိပ်ပြီးတော့ဖြတ်လိုက်ပါဒါဆိုလို့ရှိရင်တော့ဒီမှာကျွန်တော်တို့ချစ်သူလူရေးထားတဲ့နစ်နိမ်ဟာအခုလိုမျိုးပြောင်းသွားတာကိုတွေ့ရမှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်ချစ်သူရဲ့အကောက်ကိုကျွန်တော်တစ်ချက်နှိပ်မယ်နှိပ်ပြီးွားပြီဆိုရင်တော့ဒီမှာဒီနစ်နိမ်ကိုပေါ့နော်ဒီနစ်နိမ်ကိုကျွန်တော်တို့ကဖြတ်မှဖြစ်တဲ့အတွက်ကျွန်တော်ဒီအောင်နာကဝမှုဆိုတဲ့နေရာလေးကိုကျွန်တော်တစ်ချက်နှိပ်မယ်
ถ้าสรุปชีเนาะสรุปว่าจีโน่เทราเดนนินเนย์มันเนาะไอ้นินเนย์อ่ะกูตีเนี่ยมาพี่เอาตัวเราดูยามาพี่บาร์เลยถ้าสรุปชีเนาะจีโน่ชิดดูยังก้าวอ่ะจีโน่นินเนย์เทราดับพี่เอาตัววิโดนกูได้มันเนาะนกูก้อนนั่นเองเว้ยยามวิโดปอลามาพี่บาร์เลยจะน้อยเปล่าเลยนี่เลี้ยวจีบีโอจะน้อยไม่ใช่ไหมเลือดกูเนี่ยพี่ลูกได้เลยไหมลูกยุ่งจีบาร์เลยน้ากูเลยนี่พี่ยังติดเลยกูติดสับพี่โอมาพี่เด็ดด้วยจะน้อยยูทูบชาแนลกูเลยน่าเชื่อสักครั้งเลยดิให้ดาวิบูดาวน์สบาร์เลยจะน้อยไม่ใช่ไหมอ้าวฉันเล่นชมิดาวิบูเนี่ย